1995ခုနှစ်ရဲ့တာယာအေဂျန့်လာတဲ့ဒီဇင်ဘာလရဲ့နေ့လေးတနေ့မှာတာမန်လူလက်တန်းစားရက်ွယ်ထင်းမှာခန္ဓာလာတဲ့နှစ်ထက်တက်အင်ကြီးကတော့အသက်လွတ်ပေါ်လွင်လို့နေပါလေ။အဲ့ဒီအင်ကြီးတွေမှာလူတန်တွေစကားတန်တွေပျော်ရွှင်နေတဲ့ရှီမောတန်တွေနဲ့ဖုံးလွှမ်းလို့အကြောင်းကတော့အင်ကြီးရဲ့ပန်းရှင်ဒေါ်ကင်နုနုရဲ့တားပြက်သူဒီနေ့နိုင်ငံသားကပြန်ရောက်လာမယ်ဆိုတာကြောင့်ပါ။ဟဲ့ဩအင်မမထားနဲ့ဒီတော်ဟုတ်မမေလေဟဲ့ဩနင်ရလေလေအချိုးကမပြူတေချာလှုပ်ဆန်းမှာဒီနေ့ငါသားပြန်လာမှာဟဲ့ဟုတ်ဟုတ်ကဲ့ပါမမေလေဒေါ်ကေနုနုတယောက်နှစ်နှစ်ကြာမှတားပြစ်သူကိုပြန်တွေ့ရမှာမို့ပြာရခက်ပြီးတော့အိမ်မော်ရီကိုအမလုံအမရဖြစ်နေပြီမကြာမီချိန်တွင်မှာအင်ကြီးတွေကိုလူသုံးယောက်အထုတ်တည်ဆွဲကဝင်လာခဲ့ပါလေဒေါ်ကေနုနုဟာတားပြစ်သူကိုအပြေးလေးတွားကြည့်လိုက်ပေမဲ့သူမရဲ့သားကပါမလာခဲ့ပါဘူးဟဲ့ငါသားပဲမလဲဘာလို့နင်တို့ပဲထုတ်တယ်ဆွဲပြီးတော့ရောက်လာတာလဲဟုတ်အကူလေးကလမ်းတွက်မှာကားပေါ်ဆင်းသွားပါလေဟင်ဆင်းပြီးတော့သူကဘယ်သွားလဲဟိုသူတူကောင်မလေးနဲ့အရင်တော့တွေ့မလို့တဲ့ပြီးရင်အင်ကိုလာခဲ့မယ်တဲ့ခင်ဗျားတို့တော့နေဆိုပြီးတော့ပြောလို့ပါမမေလေးဘာငါသားနိုင်ငံခြားရဲရောက်ချင်းမအင်မျက်နှာအရင်မကြည့်ပဲတခြားကောင်မောက်အရင်တော့တည်တယ်ပေါ့ဟင်သူမရင်ထဲမှာပူလောင်လို့တော့ပြီးတော့မျက်ရည်တွေစေးကြလာခဲ့ပါလေငါမှာတော့လေမနဲ့အစိုးကြီးကပြင်ဆင်ထားလိုက်ရတာငါသားမျက်နှာလေးကိုမြင်ချင်လို့မျောလိုက်ရတာသူမစိတ်ထဲမှာတားပြစ်သူရဲ့ကောင်မလေးကိုတဝင်းတူမုံတီးစိတ်တွေပေါက်ပွားလာပြီးတော့ဒေါသတွေမျက်ရည်တွေပြည့်နေနေတဲ့သူမရဲ့မျက်နှာကိုအိမ်မော်တွေကစစ်စီတောင်မကြည့်ရတော့ပါဘူးတနိုင်လောက်ကြာမှတားပြစ်သူကအိမ်လေးကိုပျော်ရွှင်မြူးတူးစွာဝင်လာခဲ့ပြီးတော့အမေအမေနေကောင်းရင်လားအမေရဲ့အမလေးပြုံးရှင်နေရပဲဟမ်ငါ့ကိုသတိများရသေးရဲ့လားအဲ့ဒီကောင်မနဲ့ပဲအပြီးနေလိုက်ပါတော့လားဟာအမေကလည်းစိတ်ကောက်နေပြန်ပြီဒါအမေအတွက်အများကြီးဝဲလာတာနော်အခုလည်းပန်းသီးတွေဝင်လာသေးတယ်ရော့မစောင်းနေရမောင်းသွားကြည့်သွားဟာအမေကလည်းတားပြစ်သူကသူမကိုဖတ်လိုက်ပြီးဒီလိုကြတော့လေတူရီတော်တားလေးရဲ့အချို့မောင်းအောင်မှာသူမအေးပြောလို့စိတ်ဆိုးပြေသွားရပြန်ပါလေဒီလိုနဲ့အဲ့ဒီနေ့နောက်ပိုင်းမှာလေတားပြစ်သူကသူကမာလေးနဲ့ဖုန်းပြောလိုက်တွားချင်းတွေ့လိုက်စားရိုက်လိုက်နဲ့အမေဖြစ်သူကိုတော့ဂရုမစိုက်နိုင်အောင်ဖြစ်လာခဲ့တော့သူမရင်ထဲမှာတနေ့တနေ့ချွေးမဖြစ်လာမဲ့သူ့ကိုပူပူပြီးတော့မုန်းလာပါလေအမေသားတို့လက်ထက်တော့မယ်ဘာဒီစကားကသူမရင်ဝကိုမီးစားနဲ့ထိုးလိုက်တယ်လို့ခံစားလိုက်ရပြီးတာမန်မိခင်အတွက်အဲ့ဒီစကားကဝမ်းသာစရာဆိုပေမဲ့သူမအတွက်ကတော့နားကျင်စရာဟိုပြီးတော့သားတို့လက်ထက်ပြင်ရင်အိမ်ခွဲနေမလို့အမေသဘောတူတယ်မလားဟင်ဘာပြောလဲလက်ထက်တာလက်ထက်လို့ရပါတယ်အိမ်ခွေးနေရတော့ခွင့်မပြုနိုင်ဘူးဟာအမေတားတို့ကလွတ်လွတ်လပ်လပ်နေချင်းလို့ပါပါဆက်ပြီတာဘာမှအဆက်မပြောနေတော့ဒီအိမ်မှာပဲလွတ်လွတ်လပ်လပ်နေနေရမှာဘာမှမခံဘူးအိမ်မော်တွေရှိတယ်ဘူးမနေနဲ့ဟုတ်ပြီလားသူမရွေပြီးတော့ပြောလိုက်တဲ့လေးတန်းမှာအမုံတရားတွေပါနေတာအတိတာကြီးဆိုပေမဲ့တားဖြစ်သူကတော့တတိမထားမိပါဘူးဒီလိုနဲ့မင်္ဂလာဆောင်ပြီးတော့နောက်ပိုင်းတားပြစ်သူနဲ့သူစနီးတို့လည်းဒေါ်ကင်နုနုအိမ်မှာပဲနေကြပြီးတော့ဒါပေမဲ့တားပြစ်သူအိမ်မှာမရှိတဲ့နေ့ဆိုရင်ဒေါ်ကင်နုနုကကြံခဲ့တဲ့ချွေးမာကိုအမျိုးမျိုးမသိမသာနာကျင်မုန်းတီးတဲ့စိတ်နဲ့နှိမ့်ဆက်လို့နေပါလေရင်းနှွေးပုံနဲ့မျက်နှာကိုဖြက်ခနေလှမ်းပယ်ရင်းနဲ့ခြေချော်သွားလို့လက်ချော်သွားလို့ဆိုပြီးအကြောင်းမျိုးမျိုးပြရင်းနဲ့မတော်တဆဆန်းဆန်းတိုက်ခိုက်လို့လာခဲ့ပါလေတပြေးပြေးနဲ့အိမ်ပေါ်ရင်းနဲ့ပါတန်းနေထားပြီးတော့အိမ်တို့တွေကိုတကာတလေမတရားခိုင်းတက်လာပြီးတော့ရိုးသားလာတဲ့ချွေးမဖြစ်သူကရုခမကိုပွေမယူပဲခိုင်းသမျှလုံးသမျှအကုန်တီးကံပြီးတော့လှုပ်ပြီးရှာပါလေ။နောက်ပိုင်းဆယ်လားလောက်ကြာတဲ့အခါမှာတော့တားဖြစ်သူကကုမ္ပဏီတစ်ခုမှအလုပ်ဝင်သွားခဲ့ပြီးမနေ့စောစောအလုပ်သွားည9နာရီလောက်မှအိမ်ပြန်ရောက်တော့ကြံခဲ့တဲ့ချွေးမကိုဒေါ်ကင်နုနုတယောက်ပူပူညှင်းဆဲလို့လာခဲ့ပါလေ။ထိခိုက်ဒဏ်ရာရအောင်လှုပ်လာပြီးမတော်တဆကနေတမင်တကာတိတိတသာပြုတ်လာပြီးတော့အိမ်မော်ရီကိုလည်းရရင်ရတယ်လို့ခိုင်းမုံမှားထားခဲ့ပြီးတော့ဆန်အိတ်တွေမခိုင်းရေပုံးတွေထန်ခိုင်းထမင်းနေနေပဲကျွေးရင်လေသူမညောင်းလာရင်လေတနားရင်တနားရီလောက်လက်အံတေးလောက်အောင်ကိုချွေးမကိုနှိတ်ခိုင်းတတ်ပါလေတပြေးပြေးနဲ့ဆေးဆူပါချတဲ့အဆင်တွေရောက်လာခဲ့ပြီးတော့အယူပေါ်အရေးတင်ပိန်လာခဲ့ပေမဲ့ချွေးမဖြစ်သူကတော့ယောက်ျားကိုတကုံးမှမတိုင်ခဲ့ပါဘူးဒီလိုနဲ့ဒီနေ့မှာတော့ကိုပြူတဲ့မကောင်းမှုကိုစီပြန်ရောက်ဆိုသလိုလေကားပေါ်ကဆင်းနေတဲ့ချွေးမကိုနောက်ကဆုံကံမှုစူးစမ်းရာကချီချောကလေကားပေါ်ကဒလိခောက်ခွေပြုတ်ကြခဲ့ပြီးဒေါ်ကင်နုတယောက်ပွေချင်းပြီးတေးဆုံးလို့တော့ပါလေ
သူမဟာအလွန်ကိုကျန်းသာတဲ့တရီမကြီးဖြစ်တာကြောင့်အတုဘကလူချမ်းတော်ရင်းနဲ့သာစီကားနေပြီးတော့အိမ်မော်တွေကလည်းပြောတဲ့သူကပြောငိုတဲ့သူကငိုနေတားပြည့်သူကတော့မိခင်လောင်းကိုဖက်ကစောက်တည်ရမရငိုကြွေးလို့နေခဲ့ပါလေဒီနောက်ပိုင်းတော်ခင်နုနုမရှိတော့တဲ့အိမ်မော်ရွှေမဖြစ်သူကထိမ့်သိမ့်လို့နေရပြီးတော်ခင်နုနုတေးဆုံးပြီးတပတ်လောက်ကြာမှမမမနဲ့ယာရီကစတင်လို့လာခဲ့ပါလေလီကာနာတပိုက်မှာအပုတ်နဲ့တွေပြီးတာမျိုးအရှိတ်တွေဖြက်ကနေတွေ့တာမျိုးအများဆုံးကအိမ်မော်တွေကြုံရတာဆိုပေမဲ့ချိမဖြစ်သူကအဲ့လိုအရာတွေကိုအယုံကြည်မရှိသူဖြစ်တာကြောင့်တနေ့တနေ့ပုံမူဆိုးလာပါလေဒီလိုနဲ့တနေ့မှာတော့အခန်းထဲမှာ TV ကြည့်နေတဲ့သူမဘုံကနေဆိုတဲ့အတန်အကျည်ကြီးကိုကြားလိုက်ရပြီဟင်ဘာများဖြစ်ပါလေဆက်ဆုပ်ချင်တဲ့စိတ်နဲ့အတန်လာရာစီကိုလှီကားဘက်ကိုရှောက်လာခဲ့ပြီးလှီကားပေါ်မှာလဲနေတဲ့ယောက်ျားဖြစ်သူကိုတွေ့တော့စိတ်ပူပြီးတော့ပြေးထူလိုက်ပါလေဟင်ကိုကိုဘာဖြစ်တာလဲအာပြုတ်ကြတော့ကွာနားလိုက်တာကိုရဲတတိထားပါဆိုမှအရင်နာနေလားလာလာလာစေးထည့်ပေးမယ်ဘယ်နာထိရလဲရပါတယ်ဘာမှတော့မဖြစ်ပါဘူးဟာစေးထည့်ပေးပါမယ်ဆိုမှရပါတယ်ဆိုမှသူမစက္ကန့်အနည်းငယ်ကြောင်းကြည့်နေမိပြီးတော့သူ့ယောက်ျားကတော်မခောက်တန်းတာသူ့အတီဆုံးဘာကြောင်းကြည့်နေရတော့ထမင်းစားမယ်ဗိုက်စားတယ်တော်ပြီခုခဲ့တကယ်ပါပဲဟင်ကိုကိုအဆင်ပြေလားရုံးမှာအဆင်မပြေဖြစ်လာလို့လားဟာဘာဖြစ်လို့တော့ပြေးတယ်ဟုတ်ချစ်ကိုတကားမှမအော်ဘူးပဲနဲ့အခုလာပြီးအော်နေလို့ပါဘာရီစိတ်တုံနေရလဲဟာဒီလိုပါပဲဆိုမှငါပိုက်စားတယ်ထမင်းတော့ခုလို့ဟုတ်အိမ်မအိမ်မယောက်ျားလို့သူပိုက်စားနေတယ်ဆိုတာကြောင့်ထမင်းနဲ့ဟင်းတွေကိုအများပြားထည့်ကအမြဲအစမ်းသွားပြီးတော့ဇုံးနဲ့ခင်းကိုဘေးကိုလွှင့်ပြပြီးထမင်းမကန်တဲ့ခေါင်းဆိုင်ကခွေးလိုမျိုးအငဲမရစားတောက်နေတဲ့ယောက်ျားဖြစ်သူကိုကြည့်ပြီးတော့သွေးပြက်လို့တော့ပါတယ်ကိုဘာဖြစ်နေရလဲချစ်တော့ကြောက်လာပြီနော်ပကံနှင်းမှာငုံနေတဲ့ခေါင်းကြီးကတပြေးပြေးမော့လာပြီးမျက်တောင်နေချင်းနဲ့မျက်စောင်းထိုးချင်နေတာသူမသိလိုက်ပါပြီဒါဘလို့မှကိုကိုမဖြစ်နိုင်မင်းသူမတကူလုံးမှတုံရင်နေပြီးတော့ပြေးဖို့ခြေလှမ်းနေတော့မလန်းနိုင်တော့ပါဘူးကောင်မနေုံကကောင်းကောင်းလှုပ်ပြမယ်ရှင်ခေါင်းကြီးကရည်တန်းကြီးနဲ့ပြောလာခဲ့ပြီးထမင်းကိုပြန်ပြီးတော့ငုံစားနေပြီးတော့ဟင်အန်ဒီလာဟင်ဘယ်ရအနေလဲချစ်ဟင်ကိုကအစနေရပါကွာချစ်ကလည်းဟာကိုကနော်တိတ်ရနေလားဒီမှာကြောက်လို့တည်တော့မယ်စလာပါကွာစလာပါနော်တို့တော့ထမစနေတော့ဩမစပါဘူးဆိုမှရှာထုတ်ပြောင်းပြပြီးတော့သူမထမစခန်းနေကပြေးထွက်သွားခဲ့ပါလေသူမထွက်သွားပြီးရဲ့နောက်ပိုင်းမှာကောင်မတိတ်ရနေရပေါ့ဟမ်အဲ့လိုပြုတ်လိုက်တဲ့သူမရဲ့ယောက်ျားစေးစုံနေရကူတော့သူမမကြားလိုက်ပါဘူးဒီဖြစ်ပျက်တွေဖြစ်ပြီးတော့နောက်ထပ်နှစ်ရက်လောက်ကြာတဲ့အခါမှာသူမညဘက်အင်းသာတက်နေတော့အပြင်ကတကားလာခောက်တာကြုံရပြီဘယ်သူလဲအထင်းမှလူရှိတယ်တကားကတဒုံးဒုံးနဲ့ထုနေပြီးတော့ဟာကိုကိုနောက်ပြန်ပြီလားကောင်းမဖွင့်စမ်းမတာမဩဆဲတယ်ပေါ့စလာလောက်ကရပြီမေရှင်းကဆဲပါဆဲတယ်ဆိုတော့စိတ်ကောက်ပြီပဲမတာမဖွင့်မဖွင့်ဘူးမတာကောင်းဟာနင်ကငါတောင်းကိုဆဲတယ်ဟုတ်လားတောက်ခုတ်တန်အကျဲကြီးနဲ့အိမ်သားတကားကိုရိုက်ချိုးမတဲ့တစက်စက်ထုတ်နေခဲ့ပြီးဒါပေမဲ့ဒီချိန်ထိမရိပ်မိသေးပါဘူးတွေ့မယ်ဒီကုတ်ကိုဆိုပြီးတကားကိုစက္ကနေဆွဲပြီးတော့ရှံတွေးဖို့လှုပ်လိုက်ပြီးမဲ့အိမ်သားရှိမှဘသူ့ကောင်မှမတွေ့တဲ့အခါမှာတော့သူမရဲ့တကူလုံးကကြက်သိန်းနေထလို့တုံတုံရင်နဲ့မိဖို့ကြောင့်ဘက်ကိုဆက်ထွက်လာတော့မှမျက်နှာကိုဘေးကနေရှင်နှင်းပူနဲ့အပတ်ခံလိုက်ရပြီးတော့ငေတန်ပေါင်းဩလိုက်ပြီးအိမ်မော်တွေလည်းရောက်လာပါလေမမလေးဘာဖြစ်တာလဲမမလေးအာပူလိုက်တာငါ့ကိုရေကတော့ယူပေးတယ်ဟုတ်ဟုတ်မမလေးဟဲ့နင်တို့ကြားလိုက်လားရှင်ဘာတန်လဲမကြားလိုက်ပါဘူးဟဲ့ငါ့ကိုမနှောက်နဲ့နော်ငါကြောက်တယ်လားတိတိနဲ့မမလေးကျမတို့ဘာမှမကြားလိုက်ပါဘူးအဲ့ဒီအချိန်မှာပဲသူမရဲ့ယောက်ျားရောက်လာခဲ့တာကြောင့်သူမဟာပြေးဖက်ငုံမိပြီးတော့ဒီနောက်ပိုင်းနေ့တွေမှာလည်းသူမကိုပို့ပို့ပြီးတော့၆လံလာခဲ့ပါလေအိမ်သာတက်နေရင်ရေတန်းကြီးနဲ့တကားလာခေါ်ပြီးတော့ညအိမ်ကျင်းလေပါတက်ချတာတော့ခမ်းရကရေချိုးတာတော့လှေကားဆင်းတာတော့ဆိုရင်လေအနောက်ကစောင့်တွန်းတာမျိုးမကြခဏအလုတ်ခမ်းရပြီးတော့တကားတလေအကောင်လိုက်မြင်ရတာမျိုးတွေလေကြုံခဲ့ပါလေသူမဟာအမျိုးမျိုးရှင်းပြပြီးအကူညီပေးဖို့ပြောပေမဲ့သူမယောက်ျားရောအိမ်မော်ရောလက်မကန်ကြပဲစိတ်ကြုံကြလို့ဖြစ်တာပါဆိုပြီးတော့နှစ်သိမ့်နေရပါလေဒီလိုနဲ့သူမအတွက်
အဆူရွာဆုံးနေရီကိုမချိမပဲရောက်လာခဲ့ပြီးတော့ယောက်ျားဖြစ်သူကလည်းအလုပ်ပြတာကြောင့်လင်မယားနှစ်ယောက်တီဗီထိုင်ကြည့်နေကြပြီးရုတ်တရက်ဘေးမှာကြမ်းတိုက်နေတဲ့အိမ်မော်မကထရေးလိုက်တာကိုနှစ်ယောက်စလုံးကြားလိုက်ပါတယ်။ဘာဖြစ်တာလဲ။ဒါလေနေကောင်းနေမလား။အိမ်မော်မကအဲ့လိုပြောလာခဲ့ပြီးတော့ကိုကိုတွေ့တယ်မလား။ကိုကိုအခုယုံပြီမလားဟင်။ချစ်ကိုအဲ့လိုပြောပြီးတော့ယောက်ျားပြစ်သူရဲ့လက်မောင်းကိုဖတ်ထားလိုက်ပြီးဟဲ့ကောင်မဖေစမ်းမကက်နဲ့နေငါသားပါတတ်မလို့မလားရုတ်တရက်ပြောလိုက်တဲ့စကားကြောင့်နှစ်ယောက်စလုံးလန့်သွားပြီးတော့ဟဲ့တကယ်အမေလားဟင်အမေပါသားအဆင်ပြေလားဒီနေ့မှသားကိုဘာလုပ်သေးလဲဟာအမေဘာလီလာပြောနေရလဲသူကသားကိုဘာလုပ်ရမှာလဲအမေအမေမကြွသေးဘူးလားဟင်မထင်မဲ့ပဲနဲ့အိမ်မော်မကအော်ကြီးဟဲ့ကျဲထောက်ငုံပြီးတော့သူမဘက်ကိုလက်ညှိုးထွင်ရင်းနဲ့ငါ့ကိုသူတက်တာအဲ့ဒီကောင်မတက်တာလီကားစနစ်ဒီမှာသူငေါ့အနောက်ကနေကန်ချပြီးတော့တက်တာအမေကိုသူတက်တာတားရင်ရှင်မလိန်နဲ့နော်ရှင်ကျမကိုကန်မိုးလို့ရင်ရှင်မသားရှင်ပြုတ်ကြတာမလိန်နဲ့တော့ဘာကြီးမဟုတ်မမှန်ဆွဆွဲခင်ရတာဒေါသကြောင့်ပြောချင်ရပြောလိုက်တဲ့စကားဆုံးမှာသူမရဲ့ပါပြင်မော်ကိုခေမုံးပြုတ်သူရဲ့လက်ဝါးကကြလာခဲ့ပြီးတော့ဟင်နေငါ့အမေကိုတက်တယ်ဟုတ်လားကိုမဟုတ်ဘူးနော်ချစ်ဘာမှမလုပ်ဘူးကို့မိသားချစ်ကိုလှူတာသူမရဲ့ပါပြင်မော်မှာပြင်းထန်လာတဲ့လက်ဝါးကကြလာခဲ့ပြီးတော့နေဘာမှဆက်မပြောနဲ့တော့ငါအမေကိုတတ်တဲ့ကောင်မနာကျင်မှုဝမ်းနည်းမှုမခံမရနိုင်ဖြစ်မှုတွေနဲ့ခင်မုန်းဖြစ်သူဟာဒေါသတကြီးပဲအချိန်တန်ကြာရိတ်နေနေခဲ့ပြီးတော့ဇနီးဖြစ်သူရဲ့မျက်နာနုနုပပလေးဟာဖူးယောင်နေပြီးလှပမှုတွေမရှိတော့တဲ့အထိပါချကပတ်နဲ့ရိုက်စပယ်နေဆွေးချောင်းနေကနေကြည့်ရစရာမရှိအောင်လူမစင်စွာရိတ်နေနေတော့မှတအိမ်လုံးလေးသူမရဲ့အော်တန်တွေပြည့်နှံ့လို့တော့ပါလေအကိုလေးမလုပ်ပါနဲ့ရှက်လိုက်ပါတော့ရုတ်တရက်ခန်းလေးကိုအသက်အကြီးဆုံးအိမ်မောင်မတယောက်နောက်ထပ်ရောက်လာခဲ့ပြီးတော့အရှိခင်ဗျားမသိရင်အေးစိနေနော်ဒီကောင်မကျွန်တော်မျိုးတက်ခဲ့တာဗျအကိုလေးမမေနော်ရှက်လိုက်ပါတော့အရှိလေးပြောတာနားထောင်ပါအောင်အကိုလေးအမေရတာမမလေးကိုအမြဲတမ်းနှိမ့်ဆက်ခဲ့တာအကိုလေးအလုတ်သွားတိုင်းမှာအလုတ်တွေခိုင်းနေရိုက်တယ်ကျမတို့လေမမေလေးကိုကြောက်တော့ဘာမှဝမ်းမပါရေးပဲကြည့်နေကြတာမမလေးကိုတက်ဖို့ဒီပါမမေလေးကစူးစားခဲ့တာမမလေးကအကိုလေးကိုချစ်လွန်းလို့သာပြန်မပြောခဲ့တာပါဒီချိန်မှာဇနီးဖြစ်သူကိုရိုက်နေနေတဲ့လက်တွေရက်တန့်သွားပြီးတော့ကိုလို့ရဲ့ကိုလေးမယုံကြည်နိုင်ဖြစ်နေပါလေဟင်ချစ်ထောက်ပေါင်းကွာအဆင်ပြေလာရင်ကိုတုံးမမာလေးကွာမျက်ရည်ဆက်လက်နဲ့ငိုယိုတုံးမနေပြီမေဇနီးဖြစ်သူကညော့ညော့လေးသာကြံတော်ပြီးတော့အမေဘာလို့အဲ့လိုလုပ်တာလဲသူကအမေကိုဘာလို့လို့တလောင်းမုန်းနေရလဲနေရမြငါမွေးလို့လူဖြစ်လာတဲ့ကောင်မများဒီဟာမအတွက်နဲ့မအီကိုပြန့်အောင်လေအေးနေရမောင်းနေမတဲ့ငါတက်မယ်ဒီလိုကြုံရပြီးတဲ့နောက်မှာသူ့သားရဲ့ကိုယ်လေးကိုခုံဝင်လို့တော့ပါလေဘေးမှာရှိတဲ့ကကြီးကိုဆွဲယူပြီးသူမရဲ့ပေါင်တန်လေးကိုတဆွဲဆွဲနဲ့အဆက်မပြေထိုးနေပြီးတော့သူမကသာတေလောက်အောင်တောင်းပန်နေပြီမေဒေါခင်နင်းတို့ကတော့တားဖြစ်သူရဲ့ခနာကိုယ်လေးဝင်းမှုပြီးချွေးမကိုရဲ့ရဲ့ဆက်ဆက်ကကြီးနဲ့တွေးရီချွေးနေရဲ့တိအရသာခံနှိမ့်ဆက်နေပါလေငါစီကငါတောင်းလူတဲ့ကောင်မတေးစမ်းနားတယ်မလားကောင်မဟမ်နေငါစီကငါသားလေးကိုလူတော်တော့ဒီထက်ပို့ပြီးတော့နာကျင်ခဲ့တာတိလားတကြက်ထိုးလိုက်တယ်မှာသူတွေကဖြာကနေပန်းထွက်ပြီးတော့သူမရဲ့ငေတန်ပေါင်းအိုရဲတန်းကလေစီးကျက်ပါပါအိမ်ထဲကနေကြေလောင်လို့နေပါလေငါမင်းလောက်ကြားတဲ့အခါမှာအော်တန်တွေငင်းတက်သွားခဲ့ပြီးအသက်မရှိတော့တဲ့သူမရဲ့ခန္ဓာကိုယ်ဟာအပေါအပေါတွေနဲ့မြင်မကောင်းလောက်အောင်ကိုသူတွေနဲ့ဖုံးနေပါလေဒါပေမဲ့တဟိဟိနဲ့ရင်မောပြီးတော့ခန္ဓာကိုယ်ကိုထိုးနှက်နေတဲ့ခင်မွန်ဖြစ်သူကတော့အချိန်တော်တော်ကြာတဲ့အထိဆက်လက်ပြီးတော့ကကြီးနဲ့အားရပါရထိုးနေသေးဖြစ်ပြီးအိမ်မောဖြစ်သူအကြီးကလည်းဒီဖြစ်ပျက်တွေကိုကြည့်ပြီးတော့ဆက်မနေရတော့ဘဲနဲ့အိမ်ကြီးတွေကထွက်ပြေးလို့လာခဲ့ပါတယ်။မကြခင်မှာပဲရဲတွေရောက်လာခဲ့ပြီးတော့ခင်မွန်ဖြစ်သူကိုဖမ်းသွားကြပြီးသူကတော့ဘာမှမသိပဲသူလုတာမဟုတ်ဘူးလို့ပြောပေမဲ့အရာအားလုံးမှာသူ့ရဲ့လက်ပွေရာကပါသွားခဲ့ပါတယ်။ဒီနောက်ပိုင်းမှာလေအဲ့ဒီကောင်မလေးဟာအဲ့ဒီအိမ်ထဲမှာပဲမကျွတ်မလွတ်ဖြစ်ပြီးတော့သူ့ရကမဖြစ်သူရဲ့နှိမ့်ဆက်မှုတွေကိုဝိညာဉ်ဘဝနဲ့ပါဆက်လက်ခံစားနေရတော့ဖြစ်ပြီးတော့တကားတလေဆိုရင်တော့နာနာချင်းချင်းအော်တန်တွေကိုအိမ်ရှိကဖျက်သွားရင်တော့အတိုင်းသားပဲကြားရပါလေ။ကဲပုံမြင်ကတော့အဲ့ဒါပါပဲကလေးတို့ကြီး။ဟာကြောက်တယ်ဗျာကြောက်တယ်။ဟဲ့နင်တို့မင်းငါ့ကိုတရေပုံမြင်ပြောပြဆို။ဟာအေးခမရကလေးတွေကိုကြောက်အောင်ရှောက်ပြီးတော့ပြောနေပြန်ပြီဗျာ။ဟေ့သူကတရေချောင်းပြောပြဆိုလို့ပါငါ
အာတော်ဗျာရှုံးနေလေအေးစင်းနေကျုပ်တို့ကလေးလာမချောင်းနဲ့လာလာသားတို့ပြန်ညမယ်ဒီရွာထိပ်ကအယူမနာမတော်ပါနဲ့လို့ပြောထားတာအဖေလေးမှားထားရဲ့နဲ့ကွာဟမ်နင်တို့ပဲပြောပြဆိုလို့ပြောရသေးတယ်ဟွန်းနင်တို့ကမကောင်းဘူးလေတကယ်တော့ဒီဖြစ်ပျက်ကြီးကိုအစအဆုံးမြင်လိုက်ရပြီးတော့ပြေးထွက်လာခဲ့တဲ့အကြီးလေရွာပြန်ရောက်ပြီးမှတော့တဖြည်းဖြည်းနဲ့စိတ်ဖို့ပြန်ပြီးတော့ယူသွားခဲ့တာပါအငယ်ဒါဆိုအလုံးပြီးပြီနော်အေးငါတို့နေရတာအဆင်ပြေပါစေကွာဟုတ်အငယ်ပြေးမှာပါအိမ်လေးကတော့ချစ်စရာလေးနေသဘောကြလို့ဝမ်းသာပါလေကွယ်နောက်ဆုံးတော့ကျွန်တော်မုန်းနေမိဘတွေကိုစွန့်ခွာပြီးတော့တနေ့အကြာမှာတိုက်ခန်းလေးတစ်ခန်းဝယ်နိုင်ခဲ့ပြီးတော့ကုချရော့ဘော်ကိုရက်တည်နိုင်ခဲ့ပါပြီဝယ်တဲ့တိုက်ခန်းကလည်းကုန်တူလောက်နေနေစည်ရင်ထားတဲ့အခန်းကမှဈေးတက်တက်တသာနဲ့ရလိုက်တော့ပျော်လို့မဆုံးပါလေဒါဆိုလေအငယ်ပြောင်းမယ်ကွယ်မောင်စော်ဖြိုးကြီးဟုတ်ကဲ့အငယ်ခေယူဆိုင်ပြီးတော့တော့ပါဗျအေးပါကွယ်အေးပါကိုရှာထားတဲ့ပက်ဆန်နဲ့ဝယ်ထားလို့လားမသိအိမ်လေးကိုကြည့်ရင်လည်းအရန်ကိုပီတိဖြစ်ရပြီးတော့မိဘဝယ်ပေးတဲ့အိမ်နဲ့နေတဲ့ကောင်းတွေကိုတော့အမြင်ကက်မိပါလေကျွန်တော်ကမိဘတွေနဲ့တဲ့တဲ့ကောင်မှမဟုတ်တာပဲကဲပစ္စည်းတွေနေရာချမယ်ပြီးမှပဲအဝါနားတော့မယ်ကွာဟာပြီးတော့ပြီးပြီကွာအချိန်တော့ဘယ်လောက်ရှိပြီလဲမသိပါဟင်မိုးတော့ချုပ်နေပြီပဲမှနေတငယ်ချင်းလည်းမရှိတယောက်သေးကိုလှုပ်နေရတယ်ကွာကိုဘွားကိုသဘောကျမိပြီးတော့စိတ်ထဲမှာဘီယာတုတ်ချင်တာတော့ဆင်းဝယ်ဖို့ဆုံးဖြတ်လိုက်ပြီးတော့ဘီယာလေးတော့ဆင်းဝယ်လောက်မယ်မိုးအေးနဲ့တောက်ရမယ်ပေါ့အမီးနေနေနဲ့ဘီယာနှစ်ဘူးကိုဝေချမ်းပြီးရင်တော့ရက်ွက်အစ်တစ်ကိုလိုက်ဆက်ဆိုရင်လည်းအိမ်ပေါ်ပြန်ခဲ့ပါလေဝေလာနဲ့ဘီယာကိုဖောက်တောက်ရင်လည်းဆိုဖာပေါ်ထိုင်နေရင်တီဗီကလာတဲ့ဘောလုံးပဲကိုအမီးစားရင်လည်းကြည့်နေလိုက်ပါလေစိန်မဲကွာဘဝကြီးကလည်းကောင်းရုပ်တရက်ပဲအိတ်ခန်းလေးကငိုတန်လိုလိုရှိုက်တန်လိုလိုအတန်တန်ကိုထင်းထင်းရှားရှားကြားလိုက်ရပြီတော့ဘာလဲဟာတီဗီကိုပိတ်အခန်းလေးကိုဝင်သွားကြည့်တော့ဘာမှမရှိကရင်ရဲ့အဝိစားဗီဒီယိုရဲ့ထိုင်ကုန်နဲ့ဇပွဲနဲ့အားလုံးသူ့နေရာနဲ့တူဘာလဲဟာငါဆုံးတော့တကယ်ကြောက်နေတာပါကြွတင်များလားဟိုကြားဒီကြားလိုက်ကြည့်တော့လေဘာမှမတွေ့ဒါမှမဟုတ်ဘေးငါတန်လည်းဖြစ်ရင်ဖြစ်မှာပါလေမားလေကြောက်တက်လိုက်တာတယောက်သေးနေရတာအစင်ပြေပြီမဲ့တခါတလေတော့စိတ်တွေကချောက်ချလာခဲ့ပြီဒါနဲ့ပဲဘောပင်ဆက်ကြည့်ပြီးတော့ဂိမ်းစော်ခဲ့ပါလေညစင်နိုင်မှာရောက်တဲ့အခါမှာတော့အာအချင်းလိုက်တာကွာဘောပင်ကလည်းပြီးလူကလည်းတောက်တာများတာကြောင့်ထွေနေပြီးဖြစ်ပြီးတော့မရတော့ပါဘူးပြစ်လဲကျင်စိတ်တွေဖြစ်လာခဲ့ပြီးရိုင်းတိုင်းတိုင်းနဲ့အိတ်ခန်းထဲသွားကကရင်ပေါ်မှာတကူလုံးကိုပြစ်လဲချမိပါလေဖလေအိမ်မြောင်နေရလေကွာနားကြီးလိုက်တာပါဇက်ပေးတာဒီမှာလူဝအိတ်နေတယ်ဟာတောက်ကောက်တန်ကဂရင်အောက်ကလာတဲ့အတန်းဆိုတော့သူတတိမချားမိပါဘူးဟင်ဘာတယ်မလေးအမလေးဟာဖေလို့မှလန့်လိုက်တာကွာမိုးတန်ချားလို့ဘေးကိုမျက်စိတစ်ဖက်အသာလေးကြည့်လိုက်တော့အမလေးလေးဘေးကခေါင်းပေါ်မှာစောင့်ချောင်ခွတ်ထိုင်နေတဲ့ပိန်ကက်ကက်မိမတယောက်စိတ်သေးကတော့အသက်ကုန်အော်ပြီးတော့ဆဲမိသွားတယ်ဆိုပေမဲ့တကယ်အပြင်မှာတော့အုံငနေဆိုပြီးဖြစ်သွားပြီးအော်ဒါမထွက်ခင်မှာပြန်ပြီးတော့ထိနိုင်ခဲ့ပါတယ်ဟင်ဘာကြီးလဲနှလုံးကလည်းဆက်တက်ထားသလိုခုန်နေပြီးဖြစ်ပြီးတော့မျက်စိလေးကိုအတဟာဆက်ပြီးတော့ကြောင်ကြည့်လိုက်တဲ့အခါမှာအမလေးလေးတကယ်ကြီးကိုရှက်ပြီးတော့ငုံနေတာတကူလုံးကပိန်နေလို့စပင်တော့ရှေ့ပြီးခေါင်းငုံပြီးတော့ငုံနေတာဆိုတော့သူ့ရဲ့ရုပ်တော့မမြင်ရပါဘူးရုပ်တည်းရဲ့ခေါင်းမော်လာလို့မျက်လုံးကိုမြ мян ပိတ်အဲ့ချင်အောင်ပြန်ဆောင်နေလိုက်ပြီးအေးဆက်တဲ့အရာတခုကပါပြင်စီကိုလာပြီးတော့ထိတွေ့နေတာခံစားလေးရပါတယ်ပါပြင်ကိုကန်ရကနေတဖြည်းဖြည်းပုတ်တက်လာပြီးတော့ကြောက်လို့တုန်နေပြီမဲ့မလုံးမယောင်မနေထိန်ထားရပြီးရုပ်တရက်နှာခေါင်းထဲမှာအပုတ်နဲ့ဇိုးကြီးကဆိုးဆိုးဝဝနဲ့ဝင်လာခဲ့ပါတယ်ပြုတ်တက်လာတာကြောင့်အန်ချခြင်းတဲ့စိတ်ကိုမနေထိန်လိုက်ရပြီးတော့ဒီတခါလေဥကနေဆိုပြီးအတန်ထွက်သွားပြီမဲ့တော်တော်ကျေသွားပြီးလူကလည်းနည်းနည်းလေးတော့လှုပ်သွားပါလေဒီနောက်ပါပြင်ကိုကင်တွေပုတ်တက်နေတဲ့သူ့ရဲ့လက်တွေရွတ်တန့်သွားပြီးတော့ဟင်ငါ့ရေးမိသွားတာလား9မိနစ်လောက်ကြာတဲ့အထိအတန်လေးမကြာအထိတွေ့လည်းမရဟင်သူမရှိတော့တာလားပ
ချစ်ချင်အားဖြစ်ဆိုပြီးတော့အရေးဆုံးကမျက်လုံးနှစ်ဖက်ကိုအသာလေးဖွင့်ကြည့်လိုက်တော့ဟာအမလေးမျက်နှာတက်တယ်မှာသူ့ရဲ့မျက်နှာကြီးကအနီးကပ်ကြည့်တော့မျက်လုံးကြီးပြိုးပြီးတော့စိုက်ကြည့်နေပြီဒီတခါတော့အသေးလန်သွားတာကြောင့်ဒေါသပါထွက်ပြီးတော့စေချမိပါတယ်ပြီးရနဲ့တန်းပြေးခဲ့ပြီးတော့ဝရန်တာကိုရောက်တော့သူကတော့ဂရင်ပေါ်မှာထိုင်းရတာအဲ့ဒီညကတော့တညာလုံးတက်ရောက်มาပဲဂိမ်းထိုင်စော့နေလိုက်ပြီးတော့လေကားမှာတော့မနေရောတဲ့အခြေအနေတော့တရေမကွာမျက်နှာကြီးကပ်ပြီးစိုက်ကြည့်နေရမနှမ်းမယုံတမေပဲမသားမငါ့ကိုလည်းခွတ်ထားသေးတယ်ဒီလိုနဲ့မနေ့ရောက်တော့မှအိမ်မော်ပြန်တဲ့ရဲပြီးတော့ဒူးရီတောင်တုံလို့ငါတော့ဒီရင်ဝဲမိကြမှားပြီလားမသိပါဘူးကွာအိမ်လေးကဈေးနဲ့မလိုက်အောင်တန်နေဆိုပြီးကြည့်နေကြလက်စားတော့ဟမ်ဟိုဘိုးတော်ငါ့ကိုဂျင်းတဲ့သွားတာညနေ3နာရီမှာတော့ဒီနေ့တော့ဘာတမ်းမှမကြသေးဘူးညမှာစမလားမသိပါဘူးကွာနေမိမလေဒီလိုနဲ့လှုပ်ရှားရှိတာလုပ်နေပြီအဲ့ဒီကိစ္စကိုမိမိပြောပြောင်းနေခဲ့ပါလေညရောက်တော့9နာရီလောက်တည်းဘာတမ်းမှမကြပဲမချောက်တော့ထင်တယ်ကောင်းနေကွာမနေ့ကငါဆဲပြလိုက်တာမှန်သွားတယ်ကိုဟာကိုဂုံနေယူဘဝင်းနေမြင့်နေတဲ့အချိန်ည12နာရီမှာတော့ကဲအိတ်တော်မေကွာတရေလည်းမရှိတော့အေးစေးအိတ်လို့ရတော့မှာပဲဒီလိုတွေးပြီးတော့အိတ်ခဲနေမှာခက်တွက်တွက်ဝင်သားလိုက်ပြီကရင်ကိုကြည့်တော့နည်းနည်းကြောက်စီဖြစ်မိတယ်ဆိုပေမဲ့အရေးဆုံးတက်လိုက်ပါလေခြေတော်တစ်ချောင်းပဲလှမ်းပြီးတော့တက်လိုက်ခြင်းမှာမထင်မဲ့ပဲနဲ့နောက်ခြေတော်တစ်ဖက်ကိုလက်အေးအေးကြီးနဲ့ကင်တာခံလိုက်ရပြီးတော့အာကုန်တော့အိတ်ခမ်းပြင်မဲ့ကိုတကြိုးတည်းပြေးဖို့အလှည့်မှာမလန်းမကန်ကထိုင်ကုန်နဲ့ခလုတ်တိုက်မိပြီးမှောက်ရသားလဲကျသွားခဲ့ပါလေဒီချိန်မှာမျက်စိကအလိုလိုဘေးမှာရှိနေတဲ့ကရင်အောက်ကိုအကြည့်ရောက်သွားပြီးတော့မြင်လိုက်တာကကရင်အောက်ကနေလက်ကြီးဆန့်ထုတ်ထားပြီးတော့အဝေးစားမပါတဲ့ပိန်လီလီမိန်းမတယောက်ပြီးတော့လက်တစ်ဖက်ကကရင်လေးကဆန့်ထုတ်ထားပြီးတော့လှမ်းခေါ်နေတဲ့ပုံစံမျိုးတဲ့သူ့ကိုခေါ်ပါဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်သူ့ကိုကြည့်နေတာမြင်သွားပြီးတော့အမလေးအသက်ကုန်ကိုငိုပါတော့တယ်ဒီတစ်ခါငိုတာကအကျေဆုံးပါပဲဆန့်ထုတ်ထားတဲ့လက်ကြီးကလည်းပို့ပြီးတော့အားပါလာပြီးအကျိုးတွေပါထောင်းနေတာတကူလုံးကလေးလှုပ်ရမ်းလာခဲ့ပြီးတော့အမေကိုမုန်းနေကျွန်တော်အမေတလို့အခန်းပြင်ကိုတကြိုးတည်းပြေးခဲ့ပါတယ်ဒူရီရောရှင်ရောတကူလုံးရောတုံးနေပြီးတော့ရေတောက်တာရေပါသေးပြန်ပါတယ်အရင်နောက်10မိနစ်လောက်ငင်းငင်းထိုင်းနေပြီးစိတ်ကုန်ငြိမ်အောင်ကြိုးစားတော့ငိုတန်ကတော့ရှင်မသွားသေးပါဘူးအချိန်တော်ကြာတော့မှသူ့ရဲ့ငိုတန်ပျောက်သွားပြီးတော့လူစိတ်ဆိုတာကလည်းအခက်သာအတန်တိတ်သွားတော့မှသူ့ရှိသေးလားဆိုပြီးတော့တော်ကြည့်ခြင်းရဲ့စိတ်ကဖြစ်လာပြန်ပါလေအဲဒီခါမှာအိတ်ခဲအပေါ့ဝါကနေခေါင်းလေးပြူပြီးတော့ကြည့်လိုက်တော့ဟမ်ဗစက်ကပါအော်လိုက်မိပါတယ်မအော်နိုင်ရိုးလားဗျာကရင်မော်တက်ပြီးတော့ငုံငူကြီးထိုင်းနေတာအဝေးအစားလေးတစ်ခုမှမပေါက်ပြီးတော့ကျွန်တော်အိတ်တဲ့နေရာမှာထိုင်နေတာကျွန်တော်မြင်တာနဲ့ရုတ်တရက်ငိုချပြန်ပါလေရုတ်တရက်ဆိုတော့ထက်ပြီးတော့လန်သွားပြီမေးပြီးတော့ကျွန်တော်မပြေးတော့ပါဘူးအခန်းဝါမှာရက်ပြီးတော့သူ့ကိုချစ်မိပါတယ်ဂရင်ပေါ်မှာထိုင်ရသားငုံငုံပြီးတော့သူ့လက်ကိုကျွန်တော်ပဲကမ်းပေးနေတဲ့ပုံစံတကယ်ကြောက်စရာဆိုပေမဲ့ကျွန်တော်ရှေ့ကိုနည်းနည်းတွူးလိုက်တယ်သူကတော့ဂရင်သားတဝိုက်ကနေမရွေသေးပါဘူးစမ်းကြည့်ချင်တဲ့စိတ်နဲ့တတိမွေးပြီးတော့ဂရင်နဲ့တော်တော်လေးကိုနှီးကြတဲ့အထိတိုးသွားလိုက်ပြီသူကတော့တစ်စက်မှမရွေလာပါဘူးအဲဒီဂရင်သားမှာပဲအပေါ်တက်လိုက်အောက်ဆင်းလိုက်လက်ကမ်းပေးလိုက်ငိုလိုက်နေပြောင်းဆန်နေရပေါ့လေအဲ့ဒီမှာပဲကျွန်တော်သဘောပေါက်သွားတယ်။သူအဲ့ဒီကရင်နာကနေတခြားနေရာကိုသွားလို့မရဘူး၊ရွေ့လို့မရဘူးဆိုတာကျွန်တော်သဘောကျပြီးတော့ဝမ်းသာတဲ့ပြုံးနဲ့ပြုံးလိုက်တယ်လေ။နင်ဒီနာကနေရွှေ့လို့မရအောင်မလား။ तू ကဘာမှပြန်မပြောဘဲနဲ့ကြောင်ပြီးကြည့်နေရလေ။အဲ့တော့ဘာဖြစ်လဲ။ဒီခန်းထဲကိုငါဘေးတော့မှဝင်မလာယုံမဲ့ပေါ့။ तू ကရုပ်တရက်တိတ်ဆိတ်သွားတယ်လေ။ငါပြင်မှာပဲအိတ်မယ်။ဒီမှာပဲငါဆက်နေမယ်။ဒါငါ့ရင်ဒီခန်းထဲကိုတော့ဘယ်တော့မှဝင်မလာတော့ကတဲ့တလုံးတော့ထက်ပြီးတော့ဝဲရမှာပေါ့လေ။ဟမ်။နေရနေဒီခန်းထဲမှာလှုပ်ချင်တာလို့။အောင်းနိုင်သူတယောက်တော့ကျွန်တော်သူ့ကိုပြုံးပြခြင်းနဲ့အခန်းကိုကြောခိုင်းထွက်လာခဲ့ပြီးပြီးရနေအခန်းတကားကိုတော်ခံလိုက်ပါလေ။ဒီနောက်ပိုင်းတော့အရာအလုံးအဆင်ပြေသွားပြီးကျွန်တော်ဟာကျွန်တော်နေရာကျွန်တော်နေပြီးအခန်းလေးကိုလည်းလုံးဝမှမဝင်တော့ပါဘူး။သူကတော့အဲ့ဒီခန်းထဲမှာညဘက်တွေ့ဆိုရင်ငိုနေတော့တခါတလေနေ့ဘက်လည်းငိုပြီးတော့တချို့ရက်တွေဆိုရင်အသေးအုံငိုပြီးဒီခါဆိုတော့တခြင်းအကျယ်ကြီးကိုကျွန်တော်ဖွင့်ထားလိုက်ပါတယ်ဒီလိုနဲ့နေလာခဲ့တာ
တပတ်လောက်ရှိခဲ့ပြီဖြစ်ပြီးတော့ကျွန်တော်ကတော့သူ့ကိုရှိတယ်လို့တော့မထင်တော့ပဲသူ့ရဲ့ငိုတဲ့ကကျွန်တော်ရဲ့အိမ်ရောင်ဝင်တည်တချင်းလို့တော့ဖြစ်လာခဲ့ပြီတခါတခါသူ့ကိုအခန်းဖြေကနေလှမ်းစလှမ်းဆဲပြီး तू ဟာကျွန်တော်ကိုတော့ဘာမှမလုပ်နိုင်ပါဘူးအရာအားလုံးကအေးဆေးပါပဲဒီလိုနဲ့တနေ့လောက်ကြာမှာတော့ဟာမောလိုက်တာကွာအခုမှပဲနားရတော့တယ်အခုဆိုရင်တော့ကျွန်တော်မှပိုကောင်းတဲ့အလုပ်ကလည်းရှိနေပြီဖြစ်ပြီးတော့လာလာကလည်းအရင်ကထက်ကိုပိုရနေပါပြီအလုပ်ကပြန်ရောက်ချင်းဘီယာလေးတပူးလောက်တောက်ကအမောဖြစ်လိုက်ပြီငါလည်းတော်တော်လေးတော့ဘီယာဆွဲနေပြီဖြစ်မှာပါပဲဟင်ဘီယာတောက်နေတော့တန်းလမ်းမှာဟိုဘက်ခန်းကတည်ရဲမရဲ့အရင်နှုန်းကမကြောက်ဘူးတဲ့အတန်တကူရှုပ်တရဲကြားလိုက်ပါလေသူတချင်းပြဲညင်းနေရလားတချင်းကြီးတွေဆိုတာထက်တီးလုံးတန်ဆင်တကူကိုညင်းနေတယ်ဆိုတော့ပုံမှန်မှာပါတနစ်လုံးနေပါသူ့ကိုကြောက်ဖို့နေနေတာသာရှိတယ်လို့တော့မထင်ခဲ့တဲ့ကျွန်တော်မကြောက်ဘူးတဲ့အတန်အသည့်ဆန်းကြောင့်ချက်သိန်းတွေကကြော်ရည်ထိတက်သွားပြီးတော့ဟင်ငါဘာလို့ကြောက်နေရလဲသူကဂရင်နာတော့ရွှေ့လို့မရတာငါ့ကိုဘာလို့နေမှာလဲဟင်ချောက်ချားစပြုတ်နေတဲ့ကုစိတ်ကိုပြန်လဲထင်းထားပြီးမဲ့ထင်းချုပ်လေးပို့ပြီးတော့ချောက်ချားနေလေးဖြစ်လာပြီးတော့ချူတာလာတဲ့တီလုံးတန်စင်လေးတစ်ခုကိုအတန်ချူချူလေးနဲ့တူတူလေးညင်းနေတာဟာဒီလောက်သွေးပြက်စရာကောင်းလိမ့်မယ်လို့ကျွန်တော်မထင်ခဲ့ပါဘူးကျွန်တော်ရေကျော်နီးပါးကြတဲ့အထိတီလုံးတန်ကရှင်းမသွားပဲစိတ်ထဲမှာအခန်းလေးကိုဝင်ကြည့်ခြင်းနဲ့စိတ်တွေကတပြေးပြေးပေါ်ပေါက်လာခဲ့ပြီးတော့အဲ့ဒီတန်စင်ချူချူလေးကကျွန်တော်ကိုဆွဲဆောင်နေတယ်လို့ဖိတ်ခေါ်နေတယ်လို့ထိုင်ရာကနေထလို့ကျွန်တော်ရဲ့ခြေလမ်းတွေကိုအခန်းဘက်ဦးတည်လိုက်ပါလေမကြခင်ပါပဲကိုယ်တိုင်တော့မသိလိုက်ပဲအခန်းဝါရောက်သွားပြီးတကားမှခက်ထားတဲ့တော့ကိုဖွင့်ပြီးတော့အခန်းတကားကိုလေချင်းချင်းစွာဖွင့်လိုက်တော့ကျွန်တော်တွေ့လိုက်တာကဂရင်ပေါ်မှာကြိုးပေးပြီးတော့ထိုင်နေတဲ့သူမတန်စင်လေးကိုချူတာစွာတီးဆိုလို့သူမရဲ့စပင်းကသူမကြောတစ်ခုလုံးကိုဖုံးအုပ်ထားပြီးကျွန်တော်တပြေးပြေးအနားကိုတိုးသွားမိပြီးတော့ဒါတောင်ထောင်ချောက်မှန်းကျွန်တော်သိပေမဲ့တန်စင်ကိုမလွန်ဆန်နိုင်တော့မကြခင်မှာသူ့နောက်ကိုရောက်သွားပြီးကြောပြီးထလို့မျက်နှာကိုမမြင်ရပေမဲ့သူ့ရဲ့အနှက်ကလည်းမွှေးနေပြန်ပါလေဟေးကျွန်တော်အတန်ပြေးလိုက်ပြီးမဲ့သူ့ဘက်ကမတုံမြန်တန်စင်လေးပဲတီးဆိုနေပြီးတော့ငါမင်းကိုကူညီပေးချင်တယ်ကွာသူမကရုတ်တရက်တခိခိနဲ့ထရည်လာပြီးတော့တန်စင်ကိုပဲဆက်ပြီးတော့ညင်းနေတာကျွန်တော်စိတ်မရှိပဲနဲ့ပကုံးကိုကင်ပြီးတော့ဆွဲလဲလိုက်တော့ဟင်လက်သေးကင်ထားတဲ့တကားတော်လေးပါလွတ်ကြတဲ့အထိကျွန်တော်အံ့ဩသွားပါတယ်ဖြူစွတ်စင်ကြီးနေတဲ့အသားရည်မင်းသမီးတစ်ပါးလုံးကြုံမော်လှပလုံးနဲ့မျက်နာနတ်မောင်ရှေလျားလုံးနဲ့သပင်သူမရဲ့အလှတရားကကျွန်တော်ရဲ့ရင်ကိုလှုပ်ခတ်သွားစေပါတယ်အရင်တုန်းကတွေ့ခဲ့တယ်လို့ပိန်ပိန်လေးလေးရုပ်ဆိုးဆိုးမိမမဟုတ်ဘဲနဲ့အခုကျတော့နတ်သမီးလေးလိုလှနေတဲ့သူမကိုကျွန်တော်နားမလည်နိုင်ပါဘူးအချိန်တန်ကြာတဲ့အထိတောင်းကြည့်နေမိပြီးတော့သူမကလည်းမျက်လုံးလေးမိတ်တုံမိတ်တုံနဲ့ကျွန်တော်ကိုမော့ကြည့်နေတာမင်းကဘယ်သူလဲကွာရှင်ကဘာလာလို့လာလဲဒီခန်းထဲကိုဟင်တော်လေအပြင်မှာတော်နေရှင်လုံနေကြတိုင်းကျမလည်းကျမလုံနေကြတိုင်းဆက်ငုံနေမယ်ရှင်ပြောခဲ့တဲ့စကားလိုပေါ့မင်းနေရမင်းနေငါနေရငါနေမယ်ဆိုတာလေဒီစကားကြောင့်ကျွန်တော်ဟာပြောစရာစကားမရှိစွန့်အားလို့တော့ပါလေကျွန်တော်လူရဲ့မှားခဲ့ပြီလားဟုတ်ငါနေကိုကူညီခြင်းလို့ပါရုတ်တရက်သူမကအကျယ်ကြီးထရည်လိုက်ပြီးတော့ဘာကြောင့်ချက်ချင်းကူညီကျင်သွားရလဲငါပါလေဒီအလှတရားကြောင့်လားဟာမဟုတ်ဒီလိုဆိုရင်ကူညီကျင်သေးလားဟမ်ချက်ချင်းဆိုတယ်လို့ရှေ့ကလှပါတဲ့မင်းမပြိုလေးကပျောက်ကွယ်သွားပြီးတော့ပိန်လေးလေးရုပ်ဆိုးဆိုးမိမကြီးကပေါ်လာခဲ့ပြီးမျက်နှာကလည်းစိုးစိုးကတော့မဟုတ်တော့ဘဲနဲ့မျက်လုံးတစ်ဖက်ကကျွတ်ထွက်လို့နင်းစီဘူးနှခမ်းလေးကလည်းအခုတော့ပြည်တွေတင်းနေပြီသပင်ကလေကျန်းထော်ကရှုပ်ပါလို့ရုတ်တရက်မို့ကျွန်တော်ဟာတကူလုံးတုံသွားခဲ့ပြီဒါပေမဲ့ကျွန်တော်ဟာကြောက်စိတ်ကြီးကြီးမားမားတော့မဖြစ်တော့ပါဘူးငါနဲ့မကြောက်တော့ပါဘူးဟာဘာဖြစ်လို့လဲကြောက်စိတ်တဲ့ထန်နေစိတ်ကပုံများသွားလို့လားနှာဘူးကောင်ဟင်နင်ဘာပြောနေတာလဲနင်ဒီခန်းထဲကထွက်သွားလိုက်တော့ငါမသက်ချင်ဘူးနော်ဟာနင်ကနေတော့ဂရင်နာကနေလှုပ်လို့ရလို့လားဘာဒီမှာငါနဲ့ကိုကူညီဖို့ကြိုးစားနေတာစိတ်အေးထားပါအောင်ကျွန်တော်ပြောလိုက်တော့သူကခဏတော့တိတ်သွားပြီဟာဟေးခေါင်းငုံပြီးတော့ကြေလောင်စွာနဲ့ငိုနေပြန်ပါလေဟာဟေးမငိုပါနဲ့ဟာနင်ရလေသူကဆက်ပြီးတော့ငိုနေတော့ကျွန်တော်တော်တော်လေးကိုစိတ်မကောင်းဖြစ်သွားပြီးတော့ဖြစ်ချင်ရာဖြစ်
သူ့ဘေးမှာထိုင်လိုက်ပါတယ်မငုံမနဲ့ဟာငါပြောမိတာတောင်းမှန်ပါတယ်နော်ငုံနဲ့အတန်လေးကတပြေးပြေးတိုးလာခဲ့ပြီငါနောက်ကမအော်တော့ဘူးဟာနော်ငုံနေတော့ဒီခါမှသူမရဲ့အတန်လေးကရှက်သွားပါတယ်ကျွန်တော်ပြစ်ကစိတ်ကောက်ပြီးတော့ငုံနေတဲ့ချစ်သူကိုချောက်နေရတဲ့ပုံစံနဲ့ကျွန်တော်ပြုံးမိပါတယ်ဟုတ်နင့်နာမည်ကဘယ်လိုခေါ်လဲတန်စင်ချိုနာမည်နဲ့လက်အောင်တကယ့်အတန်ချိုတာပဲနော်ငါနာမည်ကတော့မပြောနဲ့မသိကျင်ဘူးငါမင်းမီးလို့လားဟင်ဟုတ်ဗျာငါမိတ်ဆက်တရားမင်းမဆက်နဲ့ကိုညာကိုပြန်သွားတော့အေးပါဟာဒါနဲ့ငါဒီခန်းထဲကိုလာလို့ရတယ်မလားဘာလို့မလဲလာပြီးတော့ငါလှုပ်ရှားရှိလို့ပါနင်းနဲ့တွေ့ဖို့လာတယ်လို့ထင်လို့လားအာနင်းကလည်းစတာပါဟာမင်းမင်းကြီးမရစိတ်မဆုပါနဲ့သွားတော့ငါနဲ့မမြင်ဘူးအေးပါဒီတကာတော့အခန်းတကားကိုဖွင့်ရလေပဲကျွန်တော်ထားခဲ့မိပါတယ်ကျွန်တော်ရဲ့ရှင်ထဲမှာလည်းဘာမှမသိတဲ့တစုံတစ်ခုခံစားနေရပြီတေချာတာကတော့ကျွန်တော်အခန်းထဲကိုမကြခဏသွားမိတော့မယ်ဆိုတာပါအဲဒီညကစပြီးတော့ကျွန်တော်တို့တော်တော်လေးကိုရှင်းနေလာပြီးသူ့ခန်းထဲကိုအမြဲသွားပြီးတော့စကားတွေလည်းပြောသူငိုတဲ့ညတွေဆိုရင်ကျွန်တော်ကအခန်းထဲဝင်ကအငိုတိတ်အောင်ချုပ်ရပါတယ်ဘာလို့မှမသိသူငိုတော့လေကျွန်တော်မကြည့်ရပါဘူးတခါတခါဆိုရင်သူ့ကိုလွမ်းနေတရေဆိုတော့ပေါ်လဲပြောက်လဲဖြစ်နေတာလေတခါတခါဆိုရင်ရုပ်ဆိုးဆုနေတခါတခါဆိုရင်နတ်သမီးလေးလိုပေါ်လာတာအခုဆိုရင်တီဗီတော့အဲ့ဒီခန်းထဲပြောင်းထားပြီးတော့သူနဲ့အတူတူကြည့်ပြပါတယ်ဒီနေ့လေ तू ကပေါ်မလာသေးဘူးမနေ့တည်းကနေညတော်ရောက်နေပါပြီ तू လာကိုဂရင်ပေါ်မှာထိုင်ဆောင်နေရင်းနဲ့ကြာလိုက်တာတန်းစင်ရေအမလီဟာလန့်လိုက်တာလန့်တော့တာငါဆရတာပါဆောင်းနေရကြာပြီရလာလာလာကတုံးကဝဲလာတယ်ဟင်းနင်းဆောင်းနေရငါမြင်သားပဲဟင်းအဲ့ဆိုနင်းကဘာလို့မခေါ်လဲဟငါခေါ်လို့မမရတာခေါ်လဲနင်းကမကြောက်လေနေမင်းမှာပဲထိုင်းနေတာနေမမြင်ရတာအဲ့ဒါဘာလို့လဲဟငါလည်းမသိပါဘူးငါဝိညာဉ်ဆိုတော့ပေါ်ကျင်တဲ့အချိန်ပေါ်ပြောက်ကျင်တဲ့အချိန်သူ့ဟာသူပျောက်နေတာအော်အဲ့ဒီလိုလားဟိုဒါနဲ့မေးရအောင်မေးနင်းကဘာလို့တခါတလေဟိုတခါတလေကြာရင်လေကျုပ်ဆိုးပြီးတော့ဟိုမားလို့ပါတခါတလေကြာရင်ပင်ခက်ခက်ဘာလို့ဖြစ်သွားလဲငါပျော်နေတဲ့အချိန်ဆိုရင်ပုံမှန်ပါပဲဝမ်းနေဒေါသဖြစ်လာရင်တေတုံးကပုံစံဖြစ်သွားတာလေအော်နင်းတေတုံးကပုံဟုတ်လားမင်းကဘလို့တည်ခဲ့တာလဲ။သူမရဲ့မျက်နှာနင်းနေပြက်သွားခဲ့ပြီးတော့နင်ငါ့ကိုပြောနိုင်မလား။ငါအဲ့ကြောင်းနေမပြောချင်တော့ဘာလို့ပါဟာငါသိချင်လို့ပါ။ချုံမိလိုက်တော့ထုံးစံတိုင်းသူမအတန်ခဏတိတ်သွားပြီးတော့မှလွန်ခဲ့တဲ့6နှစ်ကပေါ်ဟာငါမှအရင်ချစ်တဲ့ကောင်လေးတစ်ယောက်ရှိတယ်။မိဘတွေကသဘောမတူလို့ငါတို့ခိုးပြေးကြပြီးတော့သူမိဘအိမ်မှာပဲနေခဲ့တာ။ငါမိဘတွေကလည်းအမွေဖြစ်လိုက်ကြတယ်လေ။သူမဆိတ်မမှန်နဲ့အသက်16နှစ်ရွယ်ညီရဲ့သူ့ဖေရဲ့ရှိတယ်။သူ့အမေကတော့ဆုံးသွားပါပြီ။သူကမနဲ့အလုပ်သွားညမှပြန်ရောက်တယ်လေ။သူ့ဖေကလည်းအိမ်ပွေးစားဆိုတော့တခါတလေမှအိမ်မှာရှိတာ။ဆဆရရောက်ချင်းတပတ်လောက်ကအဆင်ပြေပြီမေ။တရေကျတော့သူ့ရဲ့ဆိတ်မမှန်နဲ့ညီကငါ့ကိုထိတာကင်တာတွေလှုပ်လာတယ်။မတော်တဆကနေတမင်တကာကင်တွေပုတ်တက်တာတွေလှုပ်လာတယ်။ငါလည်းသူ့ရဲ့ဖေနဲ့ပြန်တိုင်ပြီမေ။အဲ့အဖိုးကြီးကပါငါ့ကိုဆိတ်မမှန်နဲ့သူ့သားကိုစွတ်စွဲပါတယ်ဆိုပြီးပါချတဲ့ရိုက်နှက်တွေဟာနင့်ယောက်ျားဒီကိစ္စတွေပြန်ပြောပြရင်အသေးသက်မဲတဲ့ငါတို့မိသားစုကိုသိမခွင့်နဲ့ခွေးမဆိုပြီးတော့စဲဆိုချင်းချောက်တာငါလည်းကြောက်ကြောက်နဲ့ပြန်မပြောခဲ့ပါဘူးသူတို့လို့သမျှပဲငြင်ခံနေရတာအဲ့ဒီစိတ်မမှန်နဲ့ကောင်းရလေတနေ့တနေ့ပူဆိုးလာတယ်လေတင်မအနောက်ကိုခိုးရိုက်တာလို့နှကန်းနှမ်းပြီးတော့ထွက်ပြေးတာလို့အနောက်ကလာဖက်ပြီးရှင်သားတွေကိုလာညစ်တာတွေလှုပ်လာတယ်အဲ့လိုနဲ့တညကျတော့ငါယောက်ျားလည်းပြန်မလာသေးဘူးငါနောက်ပြီးမှပကံစင်းနေတာအဲ့ချိန်မှာနောက်ကနေတင်မောက်ကိုရိုက်ပြီးတော့ပြေးသွားတာခံလိုက်ရတော့ဒေါသထွက်ပြီးတော့ဘေးရရှိတဲ့တာနဲ့ထိုးလိုက်တာသူ့လက်မောင်းနဲ့စိုက်သွားတယ်လေငါယောက်ျားလည်းအိမ်ပြန်ရောက်လို့နောက်ပြေးကန်းနဲ့ဝင်လာတဲ့ချိန်သူ့ညီလက်မောင်းနဲ့ကိုဓာတ်နဲ့စိုက်နေတဲ့ငါ့ကိုမြင်သွားပြီးတော့သူ့အရန်ကိုလန့်သွားတာသူ့ညီကလည်းအုံငိုတယ်လေအဲ့ဒီမှာသူ့ဖေကဝင်လာပြီးတော့တွေ့လားမင်းညီကိုနှိမ့်ဆန်ရအဲ့ဒါနေတိုင်းပဲကွာမင်းကိုပြန်ပြောရင်ငါ့ကိုတက်ပြစ်မယ်ဆိုလေချင်းချောက်သေးတယ်ကလေးကိုနေတိုင်းလဲနှိမ့်ဆက်တယ်။ဟိုနေရလဲရေတန့်ကပို့။ဟိုနေရလဲရေတန့်လာဖို့တဲ့ကောင်နဲ့အိတ်ခမ်းနဲ့ဝင်သွားငါတွေ့တယ်ကွ။အဲ့ဒီလိုမဟုတ်ကဟုတ်ကကြီးငိုယိုပြီးတော့လိန်ပြောတယ်လေ။အမှငါယောက်ျားဒေါသထွက်ပြီးတော့ငါ့ကိုလာစမ်းဆိုပြီးသပင်ကိုအရင်ကနေစောင့်ဆွဲပြီးတော့အိတ်ခမ်းနဲ့ကိုတရုတ်တိုင်ဆွဲခေါ်သွားတာ။ပြီးတော့ဂရင်မော်ပြစ်တင်ပြီးတော့ငါ့အပေါ်ကခွာစီပြီးတော့ဘားရီနားရီကိုအဆက်မပြတ်ရိုက်တယ်။လက်သေးနဲ့ထိုးလေပင်ကိုညှစ်တယ်
ညနေအောင်လဲထရေးနဲ့ထွေးတယ်လေငါသွားတယ်လေသူ့လက်သေးကြောင့်ကျိုးထက်ကုန်တာပြီးတော့သူ့ညီကိုခေါ်ပြီးတော့ဒီကောင်မောင်မရင်းကျင်စမ်းဆိုပြီးသူ့ဖေနဲ့သူကငါ့ကိုဝိုင်းချုပ်ထားတယ်ဒီလောက်ရွှော့နေတဲ့ကောင်မမှတ်ပလားဆိုပြီးတယောက်တစ်လက်စီသုံးယောက်စလုံးကငါ့ကိုအစမပြတ်မရင်းကျင်ကြတယ်ငါတေလူမျိုးပါခံစားလိုက်ရတာပေါ့ပြီးတော့ငါ့ကိုခရင်မောင်မှာကျူးတူပြီးတော့အပြင်ကနေအခန်းတော်ခက်သွားတယ်လေနောက်နေ့လေအဲ့ဒီလိုပဲသုံးယောက်သားငါ့ကိုဝိုင်းထိုးတယ်မရင်းကျင်တယ်အစ်စ်ကိုစပရေးဘူးအလွတ်ထဲထည့်ပြီးတော့မျက်နှာနဲ့စပင်းကိုဖြတ်နေလေအဝိစားလေးပေးမွေဘူးအမြဲတမ်းကုလုံးဒီနေပဲထားခဲ့တာရေစာလို့တောင်းမှန်ပြီးတော့ရေတိတ်ပါလို့တောင်းရင်သူ့ရဲ့သေးပြီကိုတိုက်တယ်လေငါမတော့ဘူးညင်းရင်လေမျက်နှာပေါ်ပန်းချတယ်အမြဲတမ်းကြိုးတုပ်ထားပြီးတော့တခါတလေအော်ဖို့ကြိုးစားလို့ဆိုပြီးဗစက်ကိုဟာခံပြီးတော့အစ်စ်တွေဖြတ်နေတယ်တွားရီလေရိုက်ချိုးတာပေါ့အစာအုပ်လေးခွေးစာကျွေးတယ်လို့ကျွေးတယ်တဖြည်းဖြည်းနဲ့ငါယောက်ျားကိုယ်တိုင်ငါ့ကိုနှိမ့်ဆက်ရတာပြောလာတယ်သူမိမလို့မမြင်တော့ဘူးလေဒီနေ့သူကငါ့ကိုရိုက်နေတဲ့အချိန်မှာငါသူ့ရဲ့လက်ကိုကပ်ပြီးတော့ထွက်ပြေးဖို့ကြိုးစားတော့မှသူ့ဖေကဖမ်းမိသွားတယ်ငါယောက်ျားအရန်စိတ်ဆိုးပြီးတော့ဘေးကကက်ကြီးနဲ့အချက်ပေါင်းများစွာထိုးတတ်တယ်လေငါမျက်လုံးထဲမှာကက်ကြီးဝင်သွားတော့ခံစားနေရတယ်ငါအသက်ငယ်နေတော့မှလူမဆန်စွာနဲ့မရင်းကျင်ကြတယ်ငါအသက်ထွက်သွားတော့လေငါအလောင်းထိုးကြည့်တယ်အာလုံးပြီးတော့မှငါအလောင်းတနေရာမှာတွားပြီးတော့စွန့်ပစ်ခဲ့တာအစိမ့်ဖြစ်တဲ့ငါမကြွပဲနဲ့ဟောဒီတိုင်မှာတရေလာဖြစ်တာလေပြီးတော့ငါနေလက်မျိုးမျိုးနဲ့ကြိုးစားပြီးတော့ငါယောက်ျားနဲ့သူ့ညီကိုပြန်တက်ပြီးတော့လက်စားချေတယ်သူ့ဖေကတော့အဆောင်ညီကိုငကိုရီကဆောင်းထားတာဆိုတော့ငါထိလို့မရဘူးသူ့ဖေကအရန်စိတ်ဆိုးပြီးတော့သူ့ကိုယ်ွယ်တဲ့အောင်လန်းစီအောင်ခေါ်လာပြီးငါ့ကိုဒီခန်းထဲကဒီနေရာကနေရွှေ့လို့မရအောင်ချုပ်ထားတယ်အဲ့ဒီနေရာခုနနေကရင်ထားတဲ့နေရာပဲငါနေလုံးလုံးဟောဒီခန်းထဲမှာငါငိုခဲ့ရတာလှုပ်လို့မရရွှေ့လို့မရနဲ့အချုပ်တော့ခံခဲ့ရတာလေပြီးတော့အဖိုးကြီးကလည်းငါငိုယုံနေတဲ့တံအောင်မခံနိုင်တာနဲ့ဒီရင်ကိုနေအောင်ဈေးဘောပေါ်နဲ့ရောင်းလိုက်တာပဲသူ့ရဲ့တံတွေကတုံရင်နေပြီးကျွန်တော်ဘေးကိုကြည့်လိုက်တော့နေသမီးလေးတို့လှပနေရကရုပ်ဆိုးပြီးတော့ပိန်လေသွားပြန်ပါတယ်ငါစိတ်မကောင်းစကားမဆုံးခင်မှာပဲကျွန်တော်ပါကိုသူ့ရိုက်လိုက်ပြီးတော့ကျွန်တော်သူ့ကိုနားမလည်နိုင်တဲ့အချိန်နဲ့ကြိမိပါတယ်ပြီးတော့သူကဆောက်ငုံပြီးတော့စကားဆက်ပြောလာပါတယ်ငါမလေးမျောလင်းချက်လေးရှိလာတယ်။ငါရှိနေမဲ့နင်တိအောင်အတန်နေပြီးတယ်။ငိုပြတယ်။နင်သတိမထားမိတော့ငါဝမ်းနေပြီးတော့နင်အိတ်နေတော့မှငါခေါင်းလေးပေါ်တက်ပြီးတော့ငုံနေမိတာ။ပြီးတော့နင်နိုးလာလို့ငါနင်းရဲ့မျက်နှာလေးကိုစိုက်ကြည့်နေခဲ့တာ။နင်អော်ပြီးတော့ထွက်ပြေးသွားတယ်လေ။နောက်နေ့ကျတော့လေငါနင်းချက်တော်လေးကိုလှမ်းကင်ပြီးတော့အကူညီတောင်းတယ်။နင်ကကြောက်ပြီးတော့အခန်းထဲကထွက်ပြေးသွားတာလေ။ပြီးတော့အခန်းထဲကိုဘယ်တော့မှပြန်မလာတော့ဘူး။ပြီးတော့ငါ့ကိုအပြင်ကနေလှမ်းလှမ်းဆဲငါနာကျင်လို့ငုံနေနေရလှောင်ရည်တယ်လေတနေ့ကျော်နေပါငါဟာရီအခန်းထဲမှာဒီကနေ့အောက်မှာပဲနေခဲ့ရတာနေနဲ့သူတို့နဲ့အတူတူပဲသူစကားဆုံးတော့ကျွန်တော်မျက်ရည်တွေကျလာပြီးတော့သူ့ကိုဖတ်လိုက်ပါတယ်ငါတောက်မှမှာလေဟာငါမသိခဲ့လို့ပါမယူပေါင်းတော့ငါနေကိုဘယ်တော့မှမချောက်ခဲ့ပါဘူးလက်ကမ်းပြီးတယ်ဆိုတာငါ့ကိုကယ်ခိုင်းတာငါငိုတာလေငါဘာသာနာကျင်လို့ငိုတာပါအေးပါဟာအခုကစားပြီးတော့မငိုနဲ့တော့နော်မနေ့ကိုကူညီပေးမယ်ကျွန်တော်သူ့ကိုမျက်ရည်ဝန်းနေတဲ့မျက်လုံးနဲ့ကြည့်ပြီးတော့ထက်ဖက်လိုက်ပြီးသူကလည်းကျွန်တော်ကိုပြန်ဖက်ထားရင်းနဲ့ငုံနေပါတယ်နောက်နေ့မှာကျွန်တော်ကအောင်လန်းဆရာတယောက်ခေါ်ပြီးတော့သူ့ကိုလွတ်မြောက်အောင်လှုပ်ပေးလိုက်ပြီးပတ်စံတော့တော်တော်လေးကိုပေးလိုက်ရပါတယ်သူလည်းတော်တော်လေးကိုပြုံနေရှာပြီးတော့ချုံနေကြော်ကြပြီးမှအခန်းထောင်နေမှာနေရာရွှေ့ခွင့်ရခဲ့တဲ့ကောင်မလေးအဲ့ဒီနောက်ပိုင်းကျွန်တော်တို့ရဲ့ဆက်ဆံရေးကပုံမူခိုင်မာလာခဲ့ပြီးသူကလည်းပြုံနေတာကြောင့်ကျိုးစိုးစိုးပုံကိုမပြောင်းတော့ပဲနဲ့အမြဲတမ်းလှနေပါတယ်ကျွန်တော်အလုပ်ကပြင်လာတဲ့အချိန်ဆိုရင်လှီကားမှာစောင့်နေတဲ့ပြီးဘာခွေဝေလာလဲမေးပြီးတော့ပြီးရင်လက်မောင်းလေးကိုဖတ်ထားပြီးတော့ချွေးတက်ပါတယ်ကျွန်တော်ဘိုးဘေးကြည့်တဲ့ညတွေဆိုရင်သူစိတ်ကောက်ပြီးတော့သူ့ရဲ့ကာတွန်းကားပဲကြည့်နေတာတကယ်ကိုကလေးပါပဲညကျရင်လေအစာပိုင်းကခွဲအိပ်ပြီးမေးနောက်ပိုင်းတော့အတူတူအိပ်ဖြစ်လာပြီးတဖြည်းဖြည်းနဲ့ကျွန်တော်တို့ဟာချစ်မှန်းမသိချစ်လာပြီးတော့ဒီနေ့မှကျွန်တော်စိတ်မကောင်းမင်းနဲ့သူ့ကိုမေးမိပါတယ်တန်စင်မကြွချင်ဘူးလားဟင်ဟွန်းဟိုဖိုးကြီးတင်မ तू ဟာတေးပြီလေလာမလီနဲ့တန်စင်ရောအာတကယ်ပြောနေရကိုနဲ့အိမ်စာချိုးချုပ်ပြီးတော့အပြန်မှာကားတဲ့တေးတာအဲ့ဒီလောကတန်စင်ကိုကြောက်နေတာရဲ့တန်စင်အကြောင်းလေဘာမှမသိတာနဲ့မပြောပြခဲ့ဘူးလေ तू လုံးတက်ကန် तू ပြန်ခဲရတာပေါ့ကဲပြောတန်စင်ကြွချင်ပြီလားဒါပေမဲ့တန်စင်ကိုနဲ့မခွဲနိုင်ဘူးတန်စင်ရဲ့
တကယ်တော့ကျွန်တော်လေသူ့ကိုမခွဲနိုင်ပါဘူး။နောက်ဆုံးတော့ချုံမော်ပြီးတော့မနေဖြောင်းပြခဲ့ပြီ။သူကလေသဘောတူခဲ့ပါလေ။အရင်ကဘုန်းကြီးတွေဆရာတော်တွေပြန်သွားပြီးတော့နောက်ပိုင်းကျွန်တော်အကြီးအကျယ်စောက်တရမရငိုခဲ့ပြီးတော့တပည့်လောက်ကြအလုံးကနေအင်ကိုအသက်မပါတဲ့ခြေလန်းတွေနဲ့ကျွန်တော်ပြန်ခဲ့ပါလေ။ခြေကားပေါ်ကိုတက်လာတော့လေကျွန်တော်မျက်ရည်ဝဲမိပါလေ။အရင်လိုစောင့်မိတော့ ကျွန်မမျက်ရည်ဝဲမိပါလေ။အရင်လိုစောင့်မိတော့ကြုံမဲ့တော့မရှိတော့ဘူးလေ။တပင်းကိုချအိမ်မောကိုတက်လာခဲ့ပြီ။သူမရှိတော့ကျွန်တော်အိမ်လေးကလေချောက်ကလေး။အိမ်တကားကိုဖွင့်ပြီးဝင်လိုက်တော့ပြည့်စစ်တစ်ခုပြုတ်ကြတဲ့ကြားရပြီ။ဟင်ဘာလဲ။တန်စင်လား။ကျွန်တော်တော်တော်ကြားရတဲ့အထိသူ့ကိုရှာမိပေမယ့်။အိုးသူကကြွတ်သွားပြီပဲကွာ။ငါလည်းအလွမ်းလို့မီတော့ကြားချင်ရတယ်ကြားနေရပြီ။ထမင်းစားတဲ့အချ
သူကြိုက်တဲ့ကာတွန်းခွေတွေလည်းအခုဆိုရင်ဖုန်လေးတောင်တက်နေပါပြီ။ဆိုဖာပေါ်မှာပဲကြည်လက်စာတီဗီကိုပိတ်မျက်ရည်တွေစေးချနေတဲ့ကျွန်တော်မျက်လုံးမိတ်ကခဏမေးလိုက်ပြီးတော့မကြခင်မှာရှင်မက်ဘော်ကိုတစုံတရာကကြမိထလာသလိုခံစားလိုက်ရပြီးမျက်လုံးဖွင့်ကြည့်တော့တန်စင်ဘလို့အစားတော့တလားတော့ဒီပုံနေမလို့ပဲငုံနေတာမကြည့်ရတော့လို့ဟင်ဘာလို့ပုံနေရလဲစူမာဆိုးလို့ပေါ့ဒါဆိုအဲ့ဒီနေရာတော်လို့မခေါ်လိုက်ဘူးပေါ့ဟာဘာလို့အဲ့လိုလောက်တာလဲကွာကိုနေမခွဲနိုင်တော့အခုမကြည့်မလို့ဘွားနေပဲဆက်ပြီးတော့နေမလို့လားတန်စင်အချစ်ကလူတွေကိုယူသွစေတယ်တဲ့တန်စင်မကြွတော့လဲဘာဖြစ်လဲကိုနေပဲတူတူနေခြင်းနဲ့ကိုနေဆိုရင်အယမ်းပြော်တယ်လေဒီစကားတွေအဆုံးမှာတော့ကျွန်တော်ရဲ့ပြောစရာစကားတွေပျောက်ဆုံးသွားခဲ့ပြီဒီနောက်ကျွန်တော်ဟာသူ့ရဲ့ပါးလေးကိုကန်ပြီးတော့နှက်ကန်လေးကိုလည်းမြင့်နူးစွာနဲ့နမ်းမိပါတယ်